ဒီနေ့ကျွန်တော်တို့ရဲ့ပုံစံမှာအချစ်အကျန်းဟာတာခြားသားဆောင်လေးနဲ့ရုပ်ရှင်စကားဇာတ်လမ်းတွဲများကိုကြည့်ရှုဖို့အတွက်လာလာကြီး application ကိုလူချင်းမင်းတို့ရဲ့ဖုန်းထဲမှာ install လုပ်ဖို့အတွက် www.lalaji.com အနေနဲ့လဲဝက်ဘ်ဆိုက်လည်းရှိတာမို့လို့ကွန်ပျူတာနဲ့လဲအလွယ်တကူကြည့်ရှုလို့ရတယ်လို့စမတ် TV တွေမှာလဲကြည်လင်ပြတ်သားစွာကြည့်ရှုလို့ရပါတယ်ရှင်။ရတဲ့ဆောင်လေးနဲ့ရုပ်ရှင်ဇာတ်ကားများကိုကြည့်ရှုဖို့လာလာကြီး application ကိုအခုပဲ download လုပ်လိုက်ပါ။